的那顶顶小小金牛立下抓不要辛苦人牛别的呀地平呀里牛来干地嘛干嘛牛啊不要牛啊干嘛公益也心里呀的干嘛牛啊干嘛牛啊干嘛牛啊ကဲဓမ္မမိတ်ဆွေတို့ကျမတို့တတရားစဉ်ဆိုရိုးလေးစပါမယ်အပြီးဒီမှာတတရားစဉ်မာသိန်းဂျိုကိုပိုင်တဲကနံပါတ်9သမုတ်စည်းပိုင်းလေးကိုစပါမယ်တတရားစဉ်သမုတ်စည်းပိုင်းဖြစ်ပါတယ်နံပါတ်9လို့ရေးထားခြင်းကတော့စိတ်ပန်းနေပြီးတော့သိန်းဟာလာစပြီးရေးတွက်လိုက်လို့ရှိရင်နံပါတ်9မြောက်ဖြစ်ပါတယ်သမုတ်စည်းပိုင်းရယ်ပစ္စည်းပိုင်းရယ်ကမ္မထမ်းပိုင်းရယ်ဆိုပြီးတတရားစင်မှာအပိုင်း၃ပိုင်းရှိပါတယ်အခုဓမ္မမိတ်ဆွေတို့ကျမတို့အဘိဓမ္မာဆိုရိုးလေးပြန်စမယ်အပိုင်းလေးရတော့နံပါတ်9သမုတ်စည်းပိုင်းဖြစ်ပါတယ်အဲ့တော့မပူဇော်ခင်ဓမ္မမိတ်ဆွေတို့ကကျမဆိုတဲ့ဆိုရိုးလေးကိုနည်းနည်းလေးနားထောင်ပေးပါဦးသမုတ်စည်းပိုင်းကိုစဆိုရင်သူ့ညာဘက်ကခေါင်းစဉ်လေးရဲ့အဓိပ္ပာယ်လေးကိုလည်းပူဇော်ဖို့လိုပါတယ်ปรมัตถะเตยารุကိုตบอดูสุซีปะยาติตมุสีบายมีอิถ้าข้องสินโอปูโซมาဖြစ်ပါတယ်ကဲဓမ္မမိတ်ဆွေတို့ข้องสินလေးကိုปูโซไปပါအောင်ရှင်သမုတ်စည်းပိုင်းမီပရမတ္ထတရားတို့ကိုသဘောတူစူးစီး၍ပြရာသည်သမုတ်စည်းပိုင်းမီဤသဘောတူစူးစီးပြရာသည်သမုတ်စည်းပိုင်းမီဤတစ်ခေါက်ပူဇော်ပေးပါအောင်ရှင်ပြီးရင်ဓမ္မမိတ်ဆွေတို့ကမပူဇော်ခင်ပေါ့ဒီဇယားလေးရဲ့အောက်ခြေလေးကိုအရင်စပြီးတော့ပူဇော်ရပါမယ်။ကျမပူဇော်တာလေးကိုနားထောင်ပေးပါဦး။စိတ်တေစေစေလေးမြင်စေတသိက်လို့ပူဇော်ရပါတယ်။စိတ်တေစေတသိက်52ဟုဆိုပြီးအပေါ်အမြားလေးပြလို့ရပါတယ်။52ဟုဆိုအပ်သောနန္တေပညာတနန်းဆိုတာတပတ်မှဆိုတည်ပြီးဖြစ်ပါတယ်။စိတ်နဲ့စေတသိက်ပေါင်းရင်နန်းတေဆိုတာ3ပညာတဆိုတာ50ပေါင်းလိုက်လို့ရှင်နန်းဒီ53ပါ53ပါလို့မပြောဘဲနဲ့ဓမ္မမိတ်ဆွေတို့ကျမတို့ပါဠိလေးကိုပူဇော်တတ်အောင်53လေးကိုနန်းတေပညာတဆိုပြီးတော့ဆရာတော်ဖရာကြီးကရေးသားထားပါတယ်ဒါတော့ဒီတိုင်းပဲကျမတို့ကပူဇော်ဖို့လိုပါတယ်ကျမတစ်ခေါက်ပူဇော်ပေးပါမယ်နားထောင်ပေးပါဦးစိတ်ဒီစေတသိက်ဟုဆိုအပ်တော်ဟုဆိုအပ်တော်ဓမ္မမိတ်ဆွေတို့မှတ်ထားဖို့လိုပါတယ်ဟုဆိုအပ်တော်နန္တေပညာတပြီးလို့ရှင်ဒီပိုင်းထားပြီးဖြစ်တဲ့အတွက်ဓမ္မမိတ်ဆွေညာဘက်လေးကိုကြည့်လိုက်မယ်ပြီးရင်ပါဠိစကားလုံးကိုပြန်ပြီးတော့အစပြန်ဆိုတော့မယ်နိဗ္ဗာန်နာယုတ်38တတိထားမယ်နော်ခုနကကဏ္ဍကိုအရင်ပူဇော်တယ်အခုပါဠိကိုအရင်ပူဇော်မယ်နိဗ္ဗာန်နာယုတ်38ပြီးရင်ခဏနားမယ်ပြီးအပေါ်ပြပြီးတော့ညာဘက်အကွက်လေးကိုပြန်ကြည့်မယ်နိဗ္ဗာန်1ဘောင်းပေါင်းလိုက်ပြီး82ပါရပါတယ်ဒါကြောင့်မလို့82ပါတော့82ပါသည်တရားကိုရကြတော့ဝိထုဓမ္မမြည်ဤပြီးရင်ကျမတို့ကဒီနေရာမှာစေလုံးထပ်ထည့်မယ်ပရမတ္ထဓမ္မမြည်ဤဆိုတဲ့အဓိပ္ပာယ်ကပရမတ္ထတွေကိုဟလာဝိထုဓမ္မအဝိထုဓမ္မဆိုပြီးခွဲလိုက်တာဓမ္မမိတ်ဆွေတို့နော်အသေးစိတ်ခွဲထားလိုက်တယ်ဒါကြောင့်မလို့ဒီဆိုရိုးလေးကိုပြန်ပြီးတော့နားထောင်ရရင်စိတ်တိ7352ဟုဆိုအပ်တော့နန္တေပညာတဒါပူဇော်ပြီးညာဘက်ကိုသွားမယ်နိဗ္ဗာန်နာယော38နိဗ္ဗာန်1ဘောင်း82ပါးသည်82ပါးသည်တရေကိုရကြတော့ဝိထုဓမ္မမြည်ဤပြီးရင်ထပ်ဖြစ်ဖို့ဟာ
Paramatta Dhamma Mi E Natali Yabame. Pong I Lushin, when a son of Badi, Diego Yajare Damari, Pipare, Dadam Namelita Lido, we two Dhamma Mi E, Paramatta Dhamma Mi E. Jamata Kapuzo Bibame, not how me Bamshin. Say de, say the thing, I said, Nehu so at the Nante Pinata. Nepan Nayo Sashi, Neban de. Bong kona said, Napa di, Teago yaja do, Witu dama mi e, Paramatta dama mi e. Guys, the mamma is to di pine ego, Teago yaja de dama liu puzo bibao. เสนปาติเตโกยะจะโตเวทุเตมามีอิเสมัตตะเตมามีอิดาโซยเดมามิโซเจมารัวเตโกยะจะเดมาปิวาบิโซยญาเผ่ฉันเลอเปลี่ยนจิเมอะเนปันนายุสเสบาติโซดิมาปาติเลอแท้ไปไล่ยงมาเวอะเนปันนายุสเสบาติอะปอโมจิไลเมเตโกมะยะจะโต อวิชุธรรมมีอิปัญญัตติธรรมมีอิทีเนี่ยเลอโดมามิสวยโลอะญาติโซดาปัญญัตสรโยโยญมาตันลิเนี่ยเยชาบาเดปาลีมูยินตันสรอัตตะคะเลโอဖြတ်ပြီးတော့တာဝိမှုနှလုံးဆင့်လိုက်ပါဒါဆိုရင်ปัญญัตติဆိုอัตตันเนี่ยထွက်ပါမယ်ဂျမတစ်ခေါက်ပူဇော်ပေးပါဦးမယ်อเนปันนายุเสบาติเตโกมยะจะโตอวิชุธรรมมีอิ ปัญญัตติธรรมมีตะเข้าปูโซไปบ่าวมั้ยရှင်อเนปันนายุเสบาติเตโกมยะจะโตอวิชุธรรมมีปัญญัตติธรรมมีแกธรรมะไม่สรุปดีอันดีเตโกมยะเนี่ยเตยาเลอปูโซไปบ่าวอเนปันนายุเสบาติ ဒါဆိုရင်ညီမတို့ဒီအပေါ်ကဇယားလေးကိုစုပ်ပြီးသမျှလေးကိုခေါင်းစဉ်ကစပြီးတော့တစ်ခေါက်အတူတူပူဇော်အောင်ပါသမုတ်စီပါပရမတ္ထတရားတို့ကိုသဘောတူစုစည်းပြရသည်သမုတ်စီပါမိဤစေတေစေတသိက်52ဟုဆိုအပ်သောနန္တေပညာတ နေပန္နာယုတ်၁၈နေပန္တိဘောင်း၅၂ပါးသည်တေယေကိုရကြသောဝိတုဓမ္မမီဤပရမတ္ထဓမ္မမီဤအာနေပန္နာယုတ်၁၈ပါးသည်တေယေကိုမရကြသောအာဝိတုဓမ္မမီဤပညာတိဓမ္မမီ Okay, the mommy said, oh, let you buy it. No, the cow out the mongsi bangs in Lea Navy door, the session at the sale of Quebido, condescendingness, the sale of Quebuzo Vivangshin. ဒီမမိတ်ဆွေတို့ကသမုတ်စည်းပိုင်းမှာသင်္ဃဟကြီး၄ခုရှိပါတယ်အဲ့ဒီထဲကနံပါတ်၁သင်္ဃဟအရင်စပြီးပူဇော်ရမှာဖြစ်တဲ့အတွက်ဒီဗနိုင်းထဲမှာတော့ဇယားထဲမှာတော့နံပါတ်၁လို့မရေးထားပါဘူးဓမ္မမိတ်ဆွေတို့ဇယားမှာမရေးရသေးရင်လည်းရေးလိုက်ပါနောက်ပိုင်းဇယားတွေမှာနံပါတ်၁အာကုဒလသင်္ဃဟပြီးရင်မိသကသင်္ဃလာမယ်ဘောဓိပက္ခယသင်္ဃလာမယ်သဗ္ဗသင်္ဃလာမယ်လောလောဆယ်ညီမတို့ကပထမ
Akutala Tingaha Agudo Bain Sayari Ube, the Bodure, to be Yetare, say this at the day, Biamino Lilare, Tajamu Namati, Agudala Tingaha, Pena Manimia Jin, Agudala Tingaha, not the Mubiwa Suin, Dayti Tinga Halo Kovare, Pin, the Mamisero Tapi of Mabame, Papa Tingaha, Pazawi Chapa, Pazawi Pa, Papa. ติงเกฮะกองนี้ต้องหละอะตันตั่วเลียต้องแจ่ชิบาเดนัมเบอร์ 1อากุตละติงเกฮะตะนี้เดฐิติงเกฮะนอกตะนี้อ่ะปาปะติงเกฮะปองซอยอากุตละติงเกฮะเดฐิติงเกฮะปาปะติงเกฮะปาปะติงเกฮะเดมัมมี่สวยรัวเสยามาชี้ทาไปบ่รู้บาเดป้าซาวยิชาป้าป้าซาวยิปะปาปะติงเกฮะ ပြီးရင်အကုသလတင်ခါရဇယားကိုဓမ္မမိတ်ဆွေတို့မှာဒီဆိုယိုးလေးမပူဇော်ခင်ရေးပုံလေးကိုနည်းနည်းလေ့လာကြည့်ရင်ဒီအပေါ်ကတရားများလို့ရေးထားတဲ့အတွက်ဒီအပေါ်ကစာလုံးလေးတွေဟာအကုန်လုံးတရားတွေဖြစ်ပါတယ်အဲ့ဒီတရားရဲ့တရားတွေကိုရေးထားတယ်အဲ့ဒီတရားတွေကိုသူ့အဆုနဲ့သူနာမည်အမျိုးမျိုးတက်ထားတာဘယ်ဘက်မှာထပ်ပြီးတော့အတဝါဩဃယောဂဆိုပြီးတော့တရားတွေကိုရေးထားပါတယ်ပြီးရင်အဲ့ဒီတရားတွေ
chama hobau, saliva lo pide tre, agudo tingha bain pide de di saliva di, agudo sede de saliva ube soluvare, teriamo agudo sede de saliva ha, agudo sede ucele ma pide trejamulo, tegue alma, shia se lu jitalin pibare, arajam damamis o nabai ma lila, eri shia se de jauni, di cotana jauni de pibi lila me, being gilida jauni lila. Lolose, lila buaro. Namati, Agudala Dingaha, Deji Dingaha, Baba Dingaha, Piloche, Bebe Dangima, Tayam Yau, Yimbuzom. Two out here, Name Ying and Deario, Lady Lamb. Be Atawa, so in Guanamatically to Rabo, no? Namati, Adawa, Namaniga, Oga, Namatonga, Yoga, Namalia, Gaya Kanda, Namanga, Ubada, Namachoga, Niwarena, Namakunia, and New Daya. Namashika Nakuo Pong Lime, Than Yose, Namakoa, Gileda, Daso in Tayayi, a Yedreba Nabashile, Goba, Daleo, so you let Tabi or Puzo Biba me. Agudala thing a ha, Deity thing a ha, Pa Pa thing a ha. Atawa, Oga, Yoga, Kaya Kanta, Ubadan, Niwarena, Anutaya, Than Yose, Gileda. Bong Agudala thing a ha Teya Koba Yavala Takabuzo Biba me Adawa Oga Yoga Kaya Kanda Ubadan Niwena Anuteya Tanyozin Kileta Bong Agudala thing a ha Teya Koba. That's all Agudala thing a ha Matea Yedrebanabashi Valley Koba. The Koba Yedrebia Bong. Pong Agudala Tingaha Teya Koba Pink and Ye Dretero me Atawa Teya Leva Oga Teya Leva Yoga Teya Leva Lizzy Yetari Atawa Teya Leva Oga Teya Leva Yoga Teya Leva P. Agosinova me Kaya Kanda Teya Leva Upadan Teya Leva Niwarana deya chaupa, Anutaya deya koneba, Tanyozin deya seva, Gileda deya seva. The mamma said, Jemane, Dudu Buzo Machin, Adawa deya, Oga deya leva, Yoga deya leva, Kaya Kanda deya leva, Ubadan deya leva. Niwana deya chaupa, Anutaya deya koneba, Tanyozin deya seva, Gileda deya seva. Yazo in DG Jamaru, the cop to do puzama, no, Sayaro, Pia Yetare Sayaleo Jamaru to do puzama, she. Tadiazin, the most sea by Paramata deya rogo, the bodu Suzy Piaia, the. The most see by me.
ဟာဇန်နှစ်ဟုဆိုအပ်သောနန္တေပညာတနိဗ္ဗာန်၌ယုတ်တရှိနိဗ္ဗာန်တိဘာခုနှစ်ဆယ်နှစ်ပါးသည်တရေကိုရကြသောဝိတုဓမ္မမိဤပရမတ္ထဓမ္မမိဤအနိဗ္ဗာန်၌ယုတ်ဆယ်ပါးသည်တရေကိုမရကြသောအဝိတုဓမ္မမိဤပညာတိဓမ္မမိဤ အာကုသလအသင်္ဂဟဒိဋ္ဌိသင်္ဂဟပါပသင်္ဂဟဘအတဝါဩဃယောဂကာယကန္တာဥပါဒံနိဝရဏအနုတယသံယောဇဉ်ကိလေသာ ဘာအာကုသလအသင်္ဂဟတရား၉ပါးအတဝတရား၄ပါးဩဃတရား၄ပါးယောဂတရား၄ပါးကာယခန္ဓာတရား၄ပါးဥပါဒံတရား၄ပါးနိဝရဏတရား၆ပါးအနုတရားတရား၇ပါးသံယောဇဉ်တရား၁၀ပါး ကိလေသာတရား၁၀ပါးပြီးရင်ဓမ္မမိတ်ဆွေတို့တရား၉ပါးတည်းဟာဘယ်ဘက်ထောက်မှာအရင်ဆုံးရေးထားတာအာတဝတရားလေးကိုဒီမှာပူဇော်ပေးပါမယ်ဓမ္မမိတ်ဆွေမပူဇော်ရင်နည်းနည်းလေးနားထောင်ပေးပါဦးအာတဝကိုကြည့်လိုက်တော့အာတဝအာတဝတရားနဲ့တဏှာနဲ့ရှိတာလေဒီလိုလေးရေးထားတယ်ပုံမှန်လေးခြားထားအပေါ်မောကြည့်လိုက်တော့ကာမ ဒီကာမနဲ့ဘာနဲ့သွားပေါင်းအာတဝအဲ့တော့ကာမနဲ့အာတဝပေါင်းလိုက်တဲ့အခါမှာကာမရဲ့အနောက်နဲ့အာတဝနဲ့ထည့်ပေါင်းရမှာဖြစ်တဲ့အတွက်ဒီအာဒီအာတရဖြစ်တဲ့အတွက်မနေရာမှာရေးချလေးထည့်ကာမတဝဓမ္မမိတ်ဆွေတို့တေချာချာလေးနားထောင်ပြီးရင်ကာမနဲ့အာတဝပေါင်းလိုက်မယ်ဆိုဒီအာလေးစီဒီမရဲ့နောက်မှာလာကတ်တယ်ဒါကြောင့်မလို့ကာမတဝအာတယဒီအာတရလေးကိုဒီမှာပြီးမှလာပေါင်းလိုက်မယ် ကာမတဝဓမ္မမိတ်ဆွေရပါလားကာမနဲ့ဘာနဲ့ပေါင်းလိုက်မလဲအာတဝအာတဝသည်အာကာယံဖြစ်တဲ့အတွက်ကြောင့်မလို့ကာမနဲ့ပေါင်းလိုက်တော့ကာမတဝဒါဆိုပထမအဆုံးတွေ့ရတဲ့အာတဝရဲ့နာမည်သည်ကာမအဲ့တော့ဓမ္မမိတ်ဆွေဒီနားမှာသွားကာမတဝလို့ရေးလို့မရပါဘူးเนาะဘာကြောင့်လဲဆိုတော့သူ့နာမည်ကာမနာမည်မှာနာမည်တွေအမျိုးမျိုးပြောင်းလဲသွားတာတွေ့ရပါလိမ့်မယ်ဒါကြောင့်ဓမ္မမိတ်ဆွေမှတ်ထားပေးဖ
ဘဝနဲ့ဘာနဲ့သွားပေါ့မလဲအာတဝအာတဝနဲ့ပေါ့မှာဖြစ်တဲ့အတွက်ဘဝရဲ့ဘေးနာမှာကျမတို့ကပါရေးချလေးထဲမယ်အာဒီအာလေးကိုထပ်ကပ်လိုက်တော့ဘဝတဝသတိထားဖို့ကဝါကိုရေးချရတဲ့နေရာမှာဝိုက်ချလေးမရဘူးမောက်ချလေးမရဘူးเนาะဓမ္မမေဆွေများဒါကြောင့်မလို့ဘဝနဲ့အာတဝနဲ့ပေါင်းလိုက်ရင်ဘဝတဝဒါဆိုရင်အာတဝမှာနှစ်ခုတွေ့ပြီကာမတဝ ဘဝတော့ကဲနောက်ဝိရှိကိုစက်ကြည့်မယ်ပုံမှန်တွေ့ပြန်ပြီအပေါ်မောကြည့်လိုက်တော့ဒိဋ္ဌိဆိုရဲ့စကလာတီတရားလေးကိုတွေ့လိုက်မယ်ဒိဋ္ဌိဆိုရဲ့ဒီတရားနဲ့ဘာနဲ့သွားပေါင်းလဲအာတဝဒါဆိုရင်ဒိဋ္ဌိနဲ့အာတဝနဲ့ပေါင်းလိုက်တဲ့အခါမှာထိဆိုတဲ့စကလုံးလေးဒီအာအတန်ကိုပြောင်းသွားမယ်တရတာဒါလုံးဒိဋ္ဌာတဝအတန်လေးကဘယ်လိုပူဇော်ရပါလဲဒိဋ္ဌာတဝဒါဆိုရင်သုံးခုရှိ
ဒီနားမှာဒိဋ္ဌာတဝပြီးရင်ရှေ့ဆက်ကိုကြည့်လိုက်ပါဦးနောက်တစ်ခုတွေ့ပြန်ပြီအဝိဇ္ဇာအဝိဇ္ဇာနဲ့အာတဝနဲ့ပေါင်းလိုက်မယ်ငကိုရေကအဝိဇ္ဇာရေးချတယ်လေးပါပြီအာတရတံဖြစ်တဲ့အတွက်သူ့ကိုပြောင်းလဲမှုမရှိတော့ဘူးအဝိဇ္ဇာတဝအာလေးကိုထပ်ပြီးအဝိဇ္ဇာအာတဝလို့ထည့်ရေးစရာမလိုတော့ပါဘူးဒီမှာအာတံဖြစ်သွားတဲ့အတွက်သူတို့ကတရတံလေးတွေပါသွားပြီဒါကြောင့်အတူတူဖ
ဒီနေရာလေးကိုကျွန်မတစ်ခေါက်ပူဇော်ပေးပါမယ်ဓမ္မမေဆိုနားထောင်ပေးပါဦးကာမတဝဘဝတဝဒိဋ္ဌာတဝအဝိဇ္ဇာတဝဘောင်းအတဝတရား၄ပါး
တစ်ခေါက်ပူဇော်ပေးပါဦးမယ်ကာမတဝဘဝတဝဒိဋ္ဌာတဝအဝိဇ္ဇာတဝဘောင်းအာတဝတရား၄ပါးအာတဝတရားဘယ်နှပါးရှိပါလဲရှင်လောက်ရေတွက်ပေးပါဦးပေါင်းအာတဝတရား၄ပါးဒါဆိုကျွန်မတို့ကတရားကိုပူဇော်ပြီးသွားပြီတရားရဲ့နောက်ွယ်ကဆက်ကြည့်လိုက်တော့ဒီမှာပေါင်းလိုက်တော့၃နဲ့ပြီးအပေါ်မောကြည့်လိုက်တော့တရားကိုဒါဆိုကျွန်မတို့ကတရားကိုရှားတော့တရားကိုရှားတဲ့လက်သက်တရားကဒီအာတဝတရားတွေဖြစ်တဲ့နောက်ပိုင်းမှာကာမတဝဘဝတဝဒိဋ္ဌာတဝအဝိဇ္ဇာတဝကိုဖြစ်ရတဲ့အကြောင်းရင်းလက်သက်တရားခံမောရှားကြည့်လိုက်ရင်တရားကိုကအောက်မှရေးထားတွေ့ရတရားဒီအပေါ်မှာကောင်းစင်မှာတွေ့ရှာပြီးအပေါ်တရားကိုပူဇော်ကျွန်တော်တို့အပေါ်မော့ပြီးတော့ပူဇော်ရတယ်ဒီတရားကိုကြတော့အောက်မှာရှာတယ်နော်အဲ့တော့ကျွန်မတို့ကဘယ်လိုလေးရှာမလဲဆိုတော့ဒီတောက်ဒီဗနိုင်းကိုကြည့်လိုက်လို့ရှင်ကာမအရင်ဆုံးကာမလေးမြင်ကာမတဝဘဝမြင်ဘဝတဝကာမတဝဘဝတဝဒီဆိုဒီနှစ်ခုကတူတာဟုတ်တူတော့အောက်ကိုဆိုးတရားကိုရှိလိုက်တော့လောဘတရားကိုကာမတဝသည်လေလောဘတရားကိုပဲဘဝတဝသည်လေလောဘတရားကိုဒါဆိုဒီနှစ်ခုကိုပေါင်းလိုက်မယ်တစ်ခေါက်တည်းပဲပူဇော်တော့ကာမတဝဘဝတဝသည်လောဘတရားကိုဓမ္မမင်းစလို့ရပါလားရှင်ကာမတဝဘဝတဝသည်လောဘတရားဒါဆိုရင်ဒီတရားနှစ်ခုစလုံးရဲ့နောက်ွယ်ရဲ့တရားခံသည်လောဘဒါကြောင့်မလို့စကားလုံးလေးပြောင်းလိုက်တော့ကာမတဝဘဝတဝသည်လောဘတရေကိုတခုတွေ့သွားပါပြီပြီးရင်နောက်တစ်ခုတရားလေးကိုကြည့်လိုက်တော့ဒိဋ္ဌိဒိဋ္ဌိကိုအာတဝနဲ့ပေါင်းလိုက်တော့ဒိဋ္ဌာဒိဋ္ဌာတဝသည်ဆိုသူ့အောက်တက်တဲ့ကိုကြည့်လိုက်ပုံမှန်တွေကိုကြော်သွားမယ်ကြော်ပြီးတော့မှတရေကိုကြည့်လိုက်တော့ဘာလေးရေးထားလဲဒိဋ္ဌိတရေကိုဒါဆိုသူ့အတန်အတွင်းနဲ့တူတော့ဒိဋ္ဌာတဝသည်ဒိဋ္ဌိတရေကိုဒါဆိုရင်ဓမ္မမိတ်ဆွေမေးပါပြီဒိဋ္ဌာတဝသည်ဘာတရေကိုဒါဆိုရင်နောက်ဆုံးကျမတို့နောက်ဆုံးတရားလေးကအဝိဇ္ဇာအဝိဇ္ဇာနဲ့အတဝပေါင်းလိုက်တော့အတန်အတွက်ကအဝိဇ္ဇာတဝသည်တရေကိုလိုက်ရှာမယ်အောက်ကိုရှာကြည့်မယ်မောဟတရေကိုပေါင်းတရေကို၃ပါးရဤစီမထက်နေဦးเนาะတရေကို၃ပါးရဤစောစောတုန်းကတရားဘယ်နဲ့ပါ၄ပါးအခုကျမတို့ကတရား၄ပါးရဲ့တူရာတွေကိုပေါင်းလိုက်တော့တရေကိုကဘယ်နဲ့ပါ၃ပါးဒါဆိုရင်ဓမ္မမိတ်ဆိုနားလေသွားပြီဆိုကျမတစ်ခေါက်ပူဇော်ပေးပါမယ်နားထောင်ပေးပါဦးကာမတဝဘဝတဝဒီလောဘတရေကိုဒိဋ္ဌာတဝဒီဒိဋ္ဌိတရေကိုအဝိဇ္ဇာတဝသည်မောဟတရေကိုပေါင်းတရေကို၃ပါးရဤရပါလားရှင်အဲအတဝလေးကိုမေးကြည့်ပါအောင်အဲပူဇော်ကြည့်ပါအောင်ရှင်ဩအစဆုံးပြန်ဆုံးမယ်ဗောဩဟုတ်ကဲ့ရှင်ကာမတဝဘဝတဝဒိဋ္ဌာတဝအဝိဇ္ဇာတဝပေါင်းအာတဝတရား၄ပါးကာမတဝဘဝတဝသည်လောဘတရားကိုဒိဋ္ဌာတဝသည်ဒိဋ္ဌိတရားကိုအဝိဇ္ဇာတဝသည်မောဟတရားကိုပေါင်းတရားကို၃ပါးရဤရပါလားရှင်ရမယ်နော်ဓမ္မမိတ်ဆွေ